ဝမ်ချန်နယ်ကိုကြည့်ရှုနေကြသောမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ။ဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်ယူရိုမင်္ဂလာဟောဆန်းအနေနဲ့လာတဲ့ရတရားတွေကိုထုတ်လွှင့်ပေးလျက်ရှိပါတယ်။ကျွန်တော်တို့အဘမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မင်းဖြစ်ပါတယ်။အခု2023ခုနှစ်ဖေဖော်ဝါရီလတစ်လစာအတွက်ယူရိုမင်္ဂလာရတရားလက်ဆောင်ကိုဟောပြောပေးသွားမှာဖြစ်ပါတယ်။အဲတော့ဒီတစ်လအတွင်းမှာတနင်္ဂနွေသားသမီးတွေဟာငွေကန်ကောင်းနေတယ်ဆိုရင်ကျွန်တော်တို့ဖျားရှင်ကိုရိုမြတ်ကြီးကိုအချွေဆက်ကလူတန်းပြီးဆူတောင်းလိုက်ပါခင်ဗျာ။ဒီတလအတွင်းမှာပဲတနင်္ဂနွေသားသမီးတွေဟာအလုပ်ကိစ္စအောင်မြင်နေတယ်ဆိုရင်တော့ကျွန်တော်တို့စနေတော့ဂျူတိုင်းရင်ရှိတယ်ပေါ့နော်ကျွန်တော်တို့စနေတော့မှာဖျောင်းနဲ့အနီတတိုင်းတော်ထုံပြီးစူတောင်းလိုက်ပါခင်ဗျာဒီတလအတွင်းမှာပဲတနင်္ဂနွေသားသမီးတွေဟာကျန်းမာရေးကောင်းနေတယ်ဆိုရင်ကျွန်တော်တို့တခွားဒီတလုံးစိမ့်စိမ့်မဲ့မဲ့တေးတေးကြီးကြီးတခွားဒီတလုံးကိုကျွန်တော်တို့စီးနေတဲ့ရေတွေကိုမြှုပ်ပြီးစူတောင်းလိုက်ပါခင်ဗျာဒီတလအတွင်းမှာပဲတနင်္ဂနွေသားသမီးတွေဟာအိမ်တော်ကြီးအခြေအဆင်ပြေနေတယ်ဆိုရင်ကျွန်တော်တို့ဘရောက်ရဲ့တရက်မှာကိုချစ်သူဆိုလဲကိုချစ်သူကိုနာမည်ရေးမယ်ကိုအိမ်တော်ဘက်ဆိုလဲအိမ်တော်ဘက်ကနာမည်ကိုရေးပြီးမေတ္တာပို့ဆုတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းလုံးရဲ့တလတာအတွင်းလုံးရဲ့တနင်္ဂနွေသားသမီးတွေအတွက်ကံကောင်းစေတဲ့အဆောင်ဟာပရိအသေးတကုံးမဲ့ဆောင်ထားရုံပဲပရိအသေးလေးဗာပရိဖြစ်ဖြစ်ပရိအသေးတကုံးလေးဆောင်ထားရဆိုရင်ကံကောင်းစေမဲ့ရက်တွေဖြစ်ကံကောင်းစေမဲ့လတွေဖြစ်သွားပါမှာခင်ဗျာအခုတနင်္ဂနွေသားသမီးများအတွက်2023ခုနှစ်ဖေဖော်ဝါရီတလတာအတွက်ရတရားလက်ဆောင်ကိုဟောပြောပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတလအတွင်းမှာတနင်္ဂနွေသားသမီးတွေဟာငွေကန်ကောင်းနေတယ်ဆိုရင်ကျွန်တော်တို့ဖျားရှင်ကိုရိုမြတ်ကြီးကိုစိတ်သားရင်လောင်းလို့ပြီးဆုတောင်းလိုက်ပါခင်ဗျာဒီတလအတွင်းမှာပဲတနင်္လာသားသမီးတွေဟာအလုပ်ကိစ္စအောင်မြင်နေတယ်ဆိုရင်တော့ကျွန်တော်တို့တနင်္လာထောင်မှာခန့်ကုန်ညွန့်ကိုညွန့်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာဒီတလအတွင်းမှာပဲတနင်္လာနေ့မွေးဖွားသူများဟာကျန်းမာရေးကောင်းနေတယ်ဆိုရင်တော့ကျွန်တော်တို့ခန်းနှက်ကောင်းပဲဖြစ်ဖြစ်ငါးနှက်ကောင်းပဲဖြစ်ဖြစ်ကျွန်တော်စီးနေတဲ့နေထဲချောင်းထဲကိုမျောပြီးဆုတောင်းလိုက်ပါခင်ဗျာဒီတလအတွင်းမှာပဲတနင်္လာနေ့မွေးဖွားသူများဟာအခြေအိမ်တော်ရေးကိစ္စတွေအဆင်ပြေနေတယ်ဆိုရင်တော့ကျွန်တော်တို့မလုပ်ရလဲဆိုတော့ခန့်ကုန်ရေးတည့်ရက်ခန့်ကုန်ရေးတည့်ရက်တန်တန်လေးကိုကျွန်တော်တို့အိုက်ခန့်ကုန်ရေးတည့်ရက်လေးကိုရှာပြီးတော့ခန့်ကုန်ရေးတည့်ရက်ပေါ်မှာချစ်သူရယ်ဆိုချစ်သူရယ်နာမည်ရေးမယ်ကိုအိမ်တော်ဘက်ဆိုကိုအိမ်တော်ဘက်ကနာမည်ကိုရေးပြီးမေတ္တာပို့ဆုတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာတော့တနင်္လာသားသမီးတွေအတွက်ကံကောင်းစေတဲ့အဆောင်အတော့ကျွန်တော်ခဲတဲ့တစ်ချောင်းပဲချုံချုံတုံတုံခဲတဲ့ကြီးကြီးသေးသေးခဲတဲ့တစ်ချောင်းကိုဆောင်ထားလိုက်မယ်ဆိုရင်ဒီတလလုံးမှာတနင်္လာသားသမီးဟာကံကောင်းသွားပါလိမ့်မယ်ခင်ဗျာအဲ့တော့အခုအင်္ဂါသားသမီးတွေ2023ခုနှစ်ဖေဖော်ဝါရီလတလစာအတွက်အင်္ဂါသားသမီးတွေအတွက်တလတာယူရိုမင်္ဂလာရတရားလက်ဆောင်ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီတလအတွင်းမှာအင်္ဂါသားသမီးတွေဟာငွေကန်ကောင်းနေတယ်ဆိုရင်ကျွန်တော်တို့နှုတ်စီဘူးဖျားရှင်ကိုရိုမြတ်ကြီးကိုဘယ်နှဘူးဖြစ်ဖြစ်နှုတ်စီဘူးဖြစ်ဖို့လိုတယ်။နှုတ်စီဘူးဖျားရှင်ကိုရိုမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာ။ဒီတလအတွင်းမှာပဲကျွန်တော်တို့အလုပ်ကိစ္စအောင်မြင်နေတယ်ဆိုရင်ဘာလို့ရလဲဆိုတော့ဖျားရှင်ကိုရိုမြတ်ကြီးကိုပဲကျွန်တော်တို့နှင်းစီလေးတပွင့်မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုအိမ်မှာပဲဖြစ်ဖြစ်ပေါ့နော်ကိုအိမ်မှာပဲပေါ့နှင်းစီပင်တပွင့်လေးမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာပဲအင်္ဂါသားသမီးတွေအနေနဲ့ကျန်းမာရေးကောင်းနေတယ်ဆိုရင်တော့ကျွန်တော်တို့ဖုန်းကြောင်းကိုဖုန်းရက်တောင်တထောင်ပေါ့နော်ဖုန်းရက်တောင်တလက်ကျွန်တော်တို့သွားလှုပ်ပြီးဆုတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာပဲအခြေအိမ်တော်ရေးကိစ္စအဆင်ပြေခြင်းတို့အင်္ဂါသားသမီးတွေဒီတလအတွင်းမှာအခြေအိမ်တော်ရေးကိစ္စထူးထူးခြားခြားအဆင်ပြေခြင်းတွေဆိုရင်ကျွန်တော်တို့မလုပ်ရလဲဆိုတော့တရရပေါ့နော်တရပင်တရရအတရရတရလေးကိုကျွန်တော်တို့ယူမယ်ချစ်သူဆိုချစ်သူရဲ့နာမည်ကိုရေးမယ်ကိုအိမ်တော်ဘက်ဆိုအိမ်တော်ဘက်ကနာမည်ကိုရေးမယ်တရရမှာချစ်သူဆိုချစ်သူရဲ့နာမည်ရေးပြီးတော့ကျွန်တော်တို့မေတ္တာပို့ကျွန်တော်တို့ဆူတောင်းလိုက်မယ်ဆိုရင်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာအဲ့တော့ဒီတလအတွင်းမှာအင်္ဂါသားသမီးတွေအနေနဲ့ကံကောင်းစေတဲ့အဆောင်ကဘာလဲဆိုတော့ရွက်လာလေးတညွန့်မယ်အဲ့တော့ဒီတလအတွင်းမှာအင်္ဂါသားသမီးတွေဟာဘာကိစ္စလို့လို့ပဲသွားတော့အရေးကြောင့်ရှင်ကျွန်တော်တို့ရွက်လာလေးတညွန့်ကိုကျွန်တော်တို့ဆောင်းဝါးဝါပန်ဝါးဝါအဲ့ဒါဆိုရင်တနင်္လာအင်္ဂါသားသမီးတွေဟာဒီတလလုံးမှာကံကောင်းသွားစေပါတယ်ခင်ဗျာအဲ့တော့အခုဗုဒ္ဓဟူးသားသမီးတွေအတွက်ဖေဖော်ဝါရီလတလစာပေါ့နော်2023ခုနှစ်ဖေဖော်ဝါရီလတလစာပေါ်ထူးသားသမီးတွေအတွက်တလတာအယူတော်မင်္ဂလာရရလက်ဆောင်ဟောပြောပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတလအတွင်းမှာတော့ပေါ်ထူးသားသမီးဟာငွေကန်ကောင်းနေတယ်ဆိုရင်ကျွန်တော်တို့အုံတညွန့်နဲ့ရွက်လာလေးညွန့်ပေါင်းပြီးအိမ်မှာပဲလက်ဆော့ပြားချင်းကိုရိုမြတ်ကြီးကိုလေးလေးနက်နက်ကတ်လှုပ်လိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာပဲပေါ်ထူးသားသမီးတွေဟာအလုပ်ကိစ္စအောင်မြင်နေတယ်ဆိုရင်ကျွန်တော်တို့အဖိုးအဖွားကိုပဲဖြစ်ဖြစ်ပေါ့နော်အဖိုးအဖွားကိုဖြစ်ဖြစ်ကျွန်တော်တို့တရား80,000နဲ့ပတ်သက် 8,000 ကတ်လှုပ်ပြီးကျွန်တော်တို့ဆူတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာပဲပေါ်ထူးသားသမီးတွေဟာကျမ်းမာရေးကောင်းနေတယ်ဆိုတော့ကျွန်တော်တို့မလုပ်ရလို့ဆိုတော့တရားပါတယ်မို့ဘာမှမဖြစ်ဖြစ်တရားပါရင်ပြီးတော့တရားပါတယ်မို့ကိုအိမ်သားနေရာကလေးတွေကိုကျွန်တော်တို့ကြွေးပြီးဆူတောင်းခိုင်းလိုက်ပါခင်ဗျာအဲ့တော့ဒီတလအတွင်းမှာပေါ်ထူးသားသမီးတွေဟာအခြေအိမ်တော်ကြီးအဆင်ပြေနေတယ်ဆိုရင်ကျွန်တော်တို့မလုပ်ရလို့ဆိုတော့နှင်းစီတပွင့်မှာပွင့်ဖက်ပေါ်မှာပဲဖြစ်ဖြစ်အယိုးပေါ်မှာပဲဖြစ်ဖြစ်အရွက်ပေါ်မှာပဲဖြစ်ဖြစ်ကိုချစ်သူဆိုကိုချစ်သူနာမည်ရေးမယ်ကိုအိမ်တော်ဘက်ကိုကိုအိမ်တော်ဘက်ကနာမည်ကိုရေးပြီးတော့ကျွန်တော်တို့မေတ္တာမှုဆူတောင်းလိုက်မယ်ဆိုရင်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာအဲ့တော့ဒီတလလုံးအတွက်ပေါ်ထူးသားသမီးတွေအတွက်အနေနဲ့ကံကောင်းစေတဲ့အဆောင်ကတော့ကျွန်တော်တို့ဘာလဲဆိုတော့ထီးတက်လက်ဖို့ပဲဆောင်တာပါအဲ့လိုတောင်းတဲ့အခါမှာကျွန်တော်တို့ထီးတက်လက်ယူရတာမျိုးပေါ့နော်အလုပ်ကိစ္စပဲဖြစ်ဖြစ်ဘာကိစ္စပဲဖြစ်ဖြစ်ထီးတက်လက်လေးကျွန်တော်တို့ဆောင်သွားပြီးပြုမှုဆောင်ရဲလုပ်မယ်ဆိုရင်တော့တလာလုံးအတွက်ကံကောင်းစေပါပါခင်ဗျာ